တ်လ23ရက်နေ့ကကမ္ဘောဒီးယားတရားရုံးဟာအစိုးရဝေဖန်ရေးသမားတဦးဖြစ်တဲ့နာမည်ကြီးတက်ကြွလှုပ်ရှားသူကမ်လီကိုနှိကင်းဘက်မှပြောင်ကျက်ကျက်လှုပ်ကြံတပ်ဖြတ်ခဲ့သူကိုထောင်ဒဏ်တသက်တကြုံပြစ်ဒဏ်ချမှတ်ခဲ့တယ်လို့သိရပါတယ်။တရားခဏ်ဟာအကျွေးကိစ္စအတွက်အခုလိုတပ်ဖြတ်မှုပြုလုပ်ခဲ့တာဖြစ်တယ်လို့ထွက်ဆိုခဲ့ပေမဲ့လည်းဒီဖြစ်စဉ်ဟာနိုင်ငံရေးနဲ့ပတ်သက်ဆက်နွယ်နေတယ်ဆိုတဲ့သံတမန်တွေလည်းမြင့်တက်လာခဲ့ပါတယ်။အသက်46နှစ်အရွယ်ကမ်လီဟာပြီးခဲ့တဲ့နှစ်ကဖနမ်းမင်မြို့မှာနေ့ဘက်အချိန်မှာပဲတနက်နေ့ပြစ်သက်ခံရတာဖြစ်ပြီး၎င်းသေဆုံးမှုကြောင့်လူထောင်ပေါင်းများစွာဟာရွေးကောက်ပွဲမှာထပ်မံရှင်ပြိုင်မှုအချိန်ကုန်မြင့်ဂျိုးပန်းလာခဲ့တဲ့ဝါရင်ဝင်ကြီးချုပ်ဟွန်ဆန်ကိုလည်းဆန္ဒပြမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။ခမာနီစစ်သားဟောင်းနဲ့ဖုန်းတော်ကြီးတပါးဖြစ်တဲ့အသက်45နှစ်အရွယ်ချူအော့ဆမ်လက်ကဒေါ်လာ3000အကျွေးကိစ္စအတွက်ကမ်လီကိုတပ်ဖြတ်ခဲ့တာဖြစ်တယ်လို့ရုံးတော်မှာထွက်ဆိုခဲ့ပေမဲ့လည်းတရလိုမိသားစုနဲ့လူအခွင့်ရေးလှုပ်ရှားမှုအဖွဲ့တွေကတော့အဲ့ဒီထွက်ဆိုချက်ပေါ်စောတကတက်ခဲ့တယ်လို့သိရပါတယ်။တရားသူကြီးလန်ဆန်နာကတရားခဏ်ဟာလူသက်မှုကျူးလွန်ကြောင်းပေါ်လွင်ထင်ရှားနေပြီးကြိုတင်ရည်ရွယ်ပြီးတပ်ဖြတ်ခဲ့တာဖြစ်သလိုခွင့်ပြုချက်မရှိဘဲလက်နက်ကင်ဆောင်ခဲ့တာကြောင့်ထောင်နှံတသက်ကြခံစေဖို့စီရင်ချက်ချမှတ်ခဲ့ပါတယ်။ကမ်လီရဲ့မိသားစုနဲ့လူခွင့်ရေးအဖွဲ့တွေကတော့တရားခဏ်ရဲ့ထွက်ဆိုချက်ကိုတန်ရရှိနေပြီး၎င်းရဲ့မိသားစုကလည်းကမ်မာအကျွေးပေးစီရာလုံးဝမရှိဘူးလို့ဆိုပါတယ်။လူခွင့်ရေးလှုပ်ရှားမှုအဖွဲ့အစည်းဖြစ်တဲ့နိုင်ငံတကာဥပဒေပညာရှင်များကော်မရှင်ရဲ့အကြီးတန်းနိုင်ငံတကာဥပဒေအကြံပေး Kingsley Appor ကလည်းအဲ့ဒီအမှုကိုပြန်လည်စစ်ဆေးပေးဖို့တောင်းဆိုထားတယ်လို့သိရပါတယ်။လှုပ်ချံတက်ဖြတ်ခံခဲ့ရတဲ့ကမ်လီဟာခမာအတွက်ခမာလို့အမည်ရတဲ့တက်ကြွလှုပ်ရှားသူများအဖွဲ့တစ်ဖွဲ့ကိုတီထောင်ခဲ့သူဖြစ်ပြီးယခုနှစ်မှာပြုလုပ်မဲ့ဒေသန္တရရွေးကောက်ပွဲနဲ့လာမယ့်နှစ်မှာပြုလုပ်မဲ့အထွေထွေရွေးကောက်ပွဲမတိုင်မီနိုင်ငံရေးပြိုင်ဘက်တွေကိုချိန်ချောက်မှုတွေပြုလုပ်နေတယ်လို့ဆွဆွဲခံနေရတဲ့ဝန်ကြီးချုပ်ဟွန်ဆန်ကိုလည်းမကြာခဏဆိုသလိုဝေဖန်မှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။သူအဆုံလကအခင်းမဖြစ်ပွားမီတနှစ်လိုမှာထိုင်းနိုင်ငံမှာရှိတဲ့မိတ်ဆွေတဦးရဲ့အဆက်အသွယ်ကတဆင့်ကမ်လီနဲ့တွေ့ဆုံခဲ့ပြီးတော့ကမ်လီကဒေါ်လာ3000ပေးမယ်ဆိုရင်ဒေါ်လာ2000နဲ့အိမ်တစ်လုံးနဲ့အလုတ်ကင်တစ်ခုရမယ်လို့ဂတိပေးခဲ့ပြီးဂတိမတီးတာကြောင့်ဒေါသထွက်ကအခုလိုတပ်ပစ်ခဲ့တာဖြစ်တယ်လို့ရုံးတော်မှာထွက်ဆိုခဲ့ပါတယ်။